အားလုံးပဲမင်္ဂလာပါသင်ခုံဤပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံးမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့သင်ခုံနဲ့ပတ်သက်ပြီးတော့မှတော့မျှဝေပေးမှာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်လက်ရှိလုပ်နေတဲ့ဒီ chain cap plane ကိုသက်ဆင်တဲ့ပုံစံလေးပေါ့နော်ကျွန်တော်ဗီဒီယိုကလစ်လေးလုပ်ထားတယ်အဲဒါကိုတော့ကျွန်တော်တင်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာအဓိကသိချင်တဲ့အကြောင်းအရာလေးရှိပါတယ်အဲ့ဒါပါလဲဆိုရှင်ဒီ chain cap plane ကကျွန်တော်လက်ရှိလုပ်နေတဲ့နေရာမှာဆိုလို့ရှိရင်ဈေးကြီးတယ်လို့ကျွန်တော်ခံစားရတယ်ဒီက10သိန်းဝန်းကျင်လောက်ရှိတယ်သူ့ရဲ့ site က12020နှစ်ပေါ့နော်ဒါကကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင်ဈေးနှုန်းဘယ်လောက်ရှိလဲတကယ်လို့သိတဲ့မိတ်ဆွေရှိရဆိုရှင်လည်းကျွန်တော်ဗီဒီယိုအောက်မှာ comment လေးပေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဗီဒီယိုလေးမသွားခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်နောက်2ရက်လောက်ဆိုရှင်ကျွန်တော်နောက်ထပ်သွင်းခုံနဲ့ပတ်သက်ပြီးတော့မှကျွန်တော်ဗီဒီယိုတင်ဖို့ရှိပါသေးတယ်ခင်ဗျာအဲကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းဆက်ပြီးကြည့်ရှုပေးပါလို့ကျွန်တော်ပြောချင်ပါတယ်အဲ့ဆိုလို့ရှင်ကျွန်တော်တို့ဗီဒီယိုလေးစလိုက်ရအောင်နော်